ကိုဗစ်ကရောဂါကြောင့်မြန်မာနိုင်ငံမှာရှားပါအေယာဝတီလင်းပိုင်တွေကိုထိမ့်သိမ်းစောင့်ရှောက်ဖို့ကြိုးပမ်းနေတဲ့အစီအစဉ်တွေမှာပါရိုက်ခတ်လာနေပါတယ်။အေယာဝတီမြစ်ကြောင်းတစ်လျှောက်ရှားပါလင်းပိုင်တွေကိုထိမ့်သိမ်းစောင့်ရှောက်ရင်ဒေသခံတွေဝင်ငွေရစေမဲ့လူမှုအခြေပြုခီးသွွားလုပ်ငန်းတွေဟာကပ်ရောဂါကြောင့်ဒီခီးသွွားလာတွေအလာနည်းလာတဲ့အခြေအနေနဲ့ကြုံနေရပါတယ်။ဒီကြောင့်ကိုတော့ VOA သတင်းတောက်ကိုထက်အောင်ခန့်ကပြောပြပေးပါလိမ့်မယ်ရှင်။ကယောဂါကြောင့်ခီးသွွားလုပ်ငန်းတွေထိခိုက်နေတဲ့ရှားပါအေယာဝတီပိုင်းတွေကိုထိမ့်သိမ်းဖို့ကြိုးပမ်းနေတဲ့အစီအစဉ်တစ်စိတ်ပိုင်းဖြစ်ဖန်တီးထားတဲ့လူမှုအခြေပြုခီးသွွားလုပ်ငန်းတွေလည်းပါဝင်နေပါတယ်။ဥပဒေမဲ့ငါးပန်းမှုတွေကြောင့်မျိုးတုံးပြောက်ကွက်မဲ့အန္တရာယ်နဲ့ရင်ဆိုင်နေရတဲ့ရှားပါအေယာဝတီပိုင်းတွေကိုထိမ့်သိမ်းစောင့်ရှောက်ဖို့စကိုင်းမန္တလေးအေယာဝတီမြစ်ဘေးကကြေးရရှိရာကဒေသခံတွေတစ်ဖက်တစ်လမ်းကအထောက်အကူရဖို့ပြုလုပ်ပေးထားတဲ့လူမှုအခြေပြုခီးသွွားလုပ်ငန်းဟာကယောဂါကြုံနေရခြင်းကစလို့တိတိတသာထိခိုက်လာနေရပါ။အခုဆိုရင် ARE လပန်းတွေကိုအလှကြည့်ကြတဲ့ခီးသွွားတွေမရှိသလောက်ဖြစ်နေရလို့လဲတောင်းငတ်တလိမ့်ဆန်ထင်းသည့်အဖွဲ့ WCA ရဲ့ ARE လင်းမိုင်ထင်းသည့်အစီအစဉ်ကကိုကျော်လာသိန်းကပြောပါရစေ။အဲ့တော့ကျွန်တော်တို့ ARE လင်းမိုင်ထင်းသည့်အတွက်ပါဝါအခြေခံခီးသွွားလုပ်ငန်းနဲ့ပတ်သက်ပြီးတော့ဗောနော COVID-19 ကာလမှာကျွန်တော်ခက်ခဲလေးအနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ဒါဂျီဝါရီအနေနဲ့လဲဗောနော်ဒါလူချင်းဝင်ငွေတွေကျွန်တော်တို့ဒါတော်တော်လေးညှော်နေသွားတဲ့အနေထားရှိတယ်ဗောနော်ပြောရလို့ရှိရင်တော့လုံးဝဟိုဒါတဘာဝခြေကံခီးသွွားလုပ်ငန်းကရပ်တန့်သွားတဲ့အနေအထားမျိုးပေါ့ပုံမှန်ခြေမျိုးမှာတဘာဝခြေပြုခီးသွွားလုပ်ငန်းကိုနှစ်စဉ်နိုင်ငံသားတရားကျော်ပြင်ပြည်တွင်းကခီးသွွားအများပြားလာရောက်လည်ပတ်လိရှိပါတယ်ဒီနှစ်မှာဆိုရင်လေလုပ်ငန်းတွေတိုးချဲ့ဖို့အတွက်ဒေသခံရွာတွေမှာခီးသွွားတွေနားနေဆောင်တွေကိုပါ WCA အဖွဲ့ကကမခဏပြုလုပ်ဖွင့်လှစ်ထားခဲ့တာပါဒါပေမဲ့လည်းတိုးချဲ့ဆောင်တွေဖွင့်လှစ်ပြီးတစ်နှစ်မပြည့်ခင်မှာပဲကပ်ရောဂါကြောင့်ပိတ်ထားရပါတယ်ရှားပါအေယာဝတီလပိုင်းတွေပေါ်စိတ်ဝင်စားမှုတွေတိုးလာနေအများနှစ်စဉ်ခီးသွွားတွေတိုးလာနေချိန်မှာပဲကပ်ရောဂါကြောင့်ထိခိုက်မှုကြုံနေရတယ်လို့လည်းဒေသခံလူမှုအခြေပြုခီးသွွားလုပ်ငန်းကော်မတီဝင်ဦးဝင်းညွန့်ကပြောပါတယ်ကပ်ရောဂါကာလဖြစ်တဲ့အတွက်ဒါတနိုင်ငံလုံးလူမှုရပ်တန့်သွားလေအဲ့ဒါလည်းနိုင်ငံသားဆိုတာကျွန်တော်ကြည့်ကျင်လို့တော့မမြင်ရတဲ့အခါကျတော့ဟိုဘယ်လိုပြောမလဲဆိုရင်ဒီရဲ့ဝင်ငွေအနေနဲ့ကတော့ကျွန်တော်အဲ့ဒါလုံးဝမလာတာဖြစ်တဲ့အတွက်ပေါ့ဝင်ငွေရရှိမှုတော့မရှိဘူးကျွန်တော်တို့အမှန်တမ်းဆိုကျွန်တော်တို့ဒီနှစ်ကိုတအားမျှော်လင့်တာဧည့်သည်တနေ့တနေ့ဟိုလိုပြောမှဆိုတအားကြီးတက်နေတဲ့အချိန်ပေါ့တကယ်ကျွန်တော်တို့တိုးရသည့်အချိန်မှာပဲဒီကယောဂဖြစ်ပြီးတော့ပိတ်လျက်သည့်အတွက်ဝင်ငွေရရှိမှုတော့လုံးဝရပ်တန့်သွားပြီမျိုးတုံးပြောက်ွယ်မဲ့အနေအကြောင်းထိမ့်သိမ်းဆောက်ရောက်ထားတဲ့ ARE လပိုင်းတွေဟာမြန်မာနိုင်ငံမှာပြီးခဲ့တဲ့နှစ်တွေတွင်2កောင်ကနေ9កောင်ထိတည်ဆုံးခဲ့ဘူးတလို့ဒီနှစ်မှာဆိုရင်လည်းအနည်းဆုံး10កောင်တည်ဆုံးခဲ့ကြောင်း WCF ကမှတ်တမ်းတင်ထားပါတယ်ဥပဒေမဲ့ငါးဖက်မှုတွေကြောင့်အဓိကတည်ဆုံးမှုတွေကြုံနေရတဲ့ ARE လပိုင်းတွေကိုထိမ့်သိမ်းဆောင်ရှောက်အောင်မှာဒေသခံလူမှုကိုပါအသိပညာပေးနိုင်မဲ့လူမှုအခြေပြုခီးသွွားလုပ်ငန်းကအရေးကြီးတယ်လို့လည်းငါးလုပ်ငန်းဦးစီးဌာနဒုတိယဦးစီးမှုဦးစော်မန်းကပြောပါရစေ။ဒီကျွန်တော်ဒီ community လော်လေးဒီမှာလာဖို့နဲ့အတွက်ဘာပြောဒီနာရှိတဲ့ဒေသတွေကတော့ဟိုတပတ်တလန်ကတော့ဟိုအများကြီးမဟုတ်တော့အနေချင်းတော့သူတို့ဟိုလုံကင်ခွန်လန်းလေးတွေရသွားတာပေါ့နော်။ဟောဒီအားနဲ့ပတ်သက်ပြီးတော့သူတို့ရောက်มาလဲဝင်ငွေလေးတွေရသွားတဲ့အတွက်တချို့ကတော့ဟိုအနေချင်းတော့ဟိုဒီဒေသမှာတော့နည်းနည်းလေးတော့ပြည်လေတယ်ပေါ့နော်။ပြည်လေတဲ့အတွက်ဒီလပိုင်းကြောင့်တရားဖြစ်လာတဲ့အတွက်ဒီလပိုင်းဟိုပို့ပြီးတော့ဟောစိတ်ဝင်စားသွားတယ်အဒီကောင်နေထိမ့်သိမ့်ထားပါလားဗျာအဲ့လိုမျိုးလေးအတိလေးတွေတော့ဝင်သွားတယ်လို့ထင်ပါတယ်မြို့တုံးပြောက်ကွယ်မဲ့အနေနဲ့ကြုံနေရတဲ့အရာတွေလပိုင်းတွေကိုထိမ့်သိမ့်ဆောက်ရှောက်အောင်မှာဒေတာကန်တွေရဲ့ပါဝင်မှုကအရေးကြီးတယ်လို့လည်းလူမှုအခြေပြုခီးသွွားလုပ်ငန်းကော်မတီဝင်ဦးဝင်းညွန့်ကပြောပါတယ်အရင်တော့ကကျွန်တော်တို့လုံးဝမရှိခဲ့ဘူးကျွန်တော်အစလုတ်ခဲ့တယ်လူ560နဲ့လုတ်ခဲ့တယ်ပေါ့အဲ560ကပဲဝိုင်းဝန်းထိမ့်သိမ့်တယ်ဟိုကျန်တဲ့လူကမပါဘူးလားဆိုတော့ဟိုအဖွဲ့ဝင်မဟုတ်တဲ့အတွက်ပါတယ်တော့ပဲပါဒီလိုတစ်ဆင့်တစ်ဆင့်နဲ့တိုးလာပြီဆိုတော့ကျတော့အခုကကျွန်တော်တို့ကတရားဝင်ထိမ့်သိမ့်တဲ့လူက400ကျော်လောက်ဖြစ်လာပြီဆိုတော့ကျတော့သူ့ရဲ့ဟိုလိုပေါ့ဟိုတော့နေလူန်းသားဆိုတာတော့သူတို့အချင်းတိုင်းအိတ်တယ်ပေါ့ညာပိုင်းအတိုင်းတာတော့အမှမယူတော့ညာလည်းနေပိုင်းဆိုရင်တော့ဟိုဒီတရားမဝင်ငါးဖန်သိမှာဘယ်နာမှရှိတယ်ဘယ်ရွာသတင်းပေးတယ်ဆိုတော့ကျတော့ကျွန်တော်ပုံမူပြီးတော့တွက်လက်လာတယ်ပေါ့ဒါကိုကျွန်တော်တို့အဟန်တာပြုတ်နိုင်တယ်ပေါ့အဲဆိုရင်သူတို့ရဲ့ဒီဟိုးတော့ကနဲ့စာရင်တော့ဒါလုံခြုံမှုလေးကပိုတော့ရှိတယ်ပေါ့ARE လပိုင်းကြီးဟာမြန်မာအင်ဒိုနီးရှားနဲ့လာအိုနိုင်ငံတွေမှာတွေ့ရပြီးမြန်မာနိုင်ငံမှာတော့ ARE မြို့ရခိုင်ကံယူတန်းတနင်္လာကံယူတန်းနဲ့ ARE မြို့ဝါချုံမော်တို့မှာစပ်စားကြပါတယ်။ဒ
တရားမဝင်ဖန်ဆီးမှုတွေနဲ့တင်းတင်းဆောင်ရှောက်မှုအားနေတာကြောင့်မကြသေးခင်နှစ်တွေကစပြီးရှားပါ AR လပိုင်းတွေရောပါလာရမှာဒီနှစ်လယ်ပိုင်းထိရရှိထားတဲ့အချက်လက်တွေကမြန်မာနိုင်ငံမှာကောင်းရင်80%လောက်ကျန်ရှိနေသေးတယ်လို့လည်းခန့်မှန်းထားပါတယ်ခင်ဗျာ